မများလို့ဘွဲတပ်ပုံတွေပါကိုမချိတ်နိုင်ဘူးလေဒီအာဂလာသမားဆိုတော့ဘွဲတွေပါကျွန်တော်တို့မရအောင်အဲ့တော့ကျွန်တော်တို့မှာဘွဲတပ်ပုံသူများရဲ့ဘွဲတပ်ပုံဆိုတာကျွန်တော်တို့ရဲ့ဟိုအတီးရပဲရှိရဲစုတစိတ်ပဲရှိရဲကျွန်တော်ကိုရန်ပိုင်နုနဲ့လည်းတွဲကစားခဲ့ဘူးလေကိုတရားစီစုတို့အခုဒီမှာကြော်မင်းဦးတို့အောင်သူတို့နဲ့လည်းကျွန်တော်လေရွေးစဉ်တွဲကစားခဲ့ဘူးလေရင်ကုန်စိတ်လှုပ်ရှားဆုံးဘွဲကတော့ကျွန်တော်တို့ BNDC မှာကျွန်တော်ကံခဲ့တဲ့ဘွဲမှာယူအဲ့မှာယူရရအောင်နိုင်ရပြီဘွဲမှာအဲ့တော့ကကိုရဲ့ twin ကိုနဲ့လည်း champion ဖြစ်ခဲ့တယ်ဆိုတော့အဲ့လိုမျိုးအမှတ်တရဖြစ်ခဲ့ပါတယ်ဟုတ်ကစားတဲ့အချိန်မှာမစကားရင်ကျွန်တော်တို့ကဟိုစိတ်ကလွတ်သွားဘူးကွာအဲ့လိုပေါ့အဲ့အချိန်မှာသူကတော့နောက်ကနေဘာမှမဖြစ်ဘူးအဲ့လိုပေါ့အားလို့အဲ့လိုသူရှိရပေါ့အဲ့လိုမျိုးအများနဲ့အဲ့ကျွန်တော်လိုအပ်ချက်တွေတော့အကုန်ဖြေသေးတယ်ဟုတ်ဟုတ်မင်္ဂလာပါကိုဟုတ်ဆိုင်မှာပါနေလို့လုပ်နေရတယ်လုပ်ရှုပ်နေရတယ်ဆိုင်ကတော့ကျွန်တော်ကဒီချိန်ကျတော့ဆိုင်ခင်းရတဲ့ချိန်ဆိုတော့ကျွန်တော်ပစ္စည်းလေးနေရာချနေရကိုဟိုပါပေါ့လာဝဲတဲ့လူတွေအတွက်ကျွန်တော်ရေခဲတွေဟိုပါပစ္စည်းတွေနေရာတခြားလေးလောက်ရတာပေါ့ဒီချိန်မှာဟုတ်ဆိုင်ရောက်ဖွင့်တာကြာဆိုင်ကကျွန်တော်ဟို9လ8လလောက်တော့ရှိပြီကိုဖွင့်တာဟုတ်ကဲ့ရောင်းကကျွန်တော်ဖွင့်ထားလည်းမကြောက်ဆိုတော့မိတ်တစ်တော်ရှားရတာပေါ့ဒါပေမဲ့ကိုကကစားသမားဆိုတော့နည်းနည်းလေးဟိုဒီအတိမိတ်ဆွေတွေကတော့လာကြတယ်ပုံမှန်ဟိုပါပေါ့ပုံမှန်ဖောက်တယ်ကတော့ရှိကြတယ်ကျွန်တော်လည်းနားနေတာနဲ့ဘောလုံးနားနေနဲ့ကျွန်တော်ဒီအာဂါသာတိုင်ဝမ်ရဒီလက်ကရောင်းဝယ်လူတွေလည်းရှိရလေရှိတော့ကျွန်တော်ဒီအပျော်ကန်ရဲ့တချို့ကအကြံဉာဏ်ပေးရဖို့နေရာရှိရဒါလေးလောက်ပါလားဆိုတော့ဟိုဟာလောက်တော့ကျွန်တော်လည်းနည်းနည်းလေးလေ့လာထားရတယ်ကျွန်တော်ဒီဇိုင်းလေးဖွင့်ပြတယ်13နှစ်လောက်မှာကျွန်တော်ဒီနေ့နေ့တိုင်း13နှစ်အောင်မန္လေးတိုင်းကုသယူကစားပါခင်ဗျာကစားရင်းထဲမှာကျွန်တော်အာဂဒါတိပ်ပံရဲ့ရွေးချယ်ခြင်းကိုခံပြီးကျွန်တော်အာဂဒါတိပ်ပံကိုရောက်ခဲ့ပါခင်ဗျာအာဂဒါတိပ်ပံအနေမှာကျွန်တော်2009-2010မှာကျွန်တော်ရတနာဘုံအငယ်အသင်းကိုကျွန်တော်ရောက်ခဲ့ပါတယ်ဟုတ်ရတနာဘုံအငယ်အနေပြီးတော့ကျွန်တော်2010မှာပဲကျွန်တော်ရတနာဘုံကြီးအသင်းကိုရောက်ခဲ့ပါတယ်ဟုတ်ရတနာဘုံကြီးအနေနဲ့ကျွန်တော်လေရွေးသင်ကစားပြီးအခုနောက်ဆုံးကျွန်တော်လက်ရှိချိန်ကြီးကျွန်တော်ရတနာဘုံမှာပါပဲကစားတော့မှာဟုတ်ကျွန်တော်ယရနာဘုံမှာ12နှစ်ဒီနေ့ဒီနေ့မပါတော့17နှစ်ပေါ့ဟုတ်17နှစ်ကလာခဲ့ပါဟုတ်ဘောလုံးကန်တာကတော့လွဲတယ်ဘောလုံးကန်တာကကိုကကျွန်တော်တို့ကတစ်သက်လုံးငငယ်ကလေးကဘောလုံးကန်လာတော့ training သွားမယ်ဆရာရင်နဲ့ training လုပ်မယ်ပြီးရင် training ပြန်လာပြီဆိုတာနဲ့နားမယ်အဲ့လိုပေါ့အားမွေးမယ်ပြီးရင် training ပြန်ဆင်းမယ်ဘောလုံးကန်မယ်ဘာမှတွေးရမလို့ဒီကောင်ကကျတော့ဘာလို့လဲဆိုရောင်းရတယ်ဝယ်ရတယ်ဝယ်ရတာလည်းအမှတနေရာနဲ့တနေရာဈေးမတူရောင်းရတာလည်းကိုယ့်ပတ်ဝန်းကျင်မှာတခြားဆိုင်တွေရှိရတော့ကျွန်တော်တို့ကဈေးကသူတို့ထက်များလို့ကလည်းမရအောင်ပြီးရင်ဟိုရှော့ရောင်းလို့ကလည်းမရပြန်အောင်အဲ့တော့အများတန်းသူကနည်းနည်းလိုက်ပြီးလေ့လာနေရတာနေ့စဉ်နဲ့မြအရန်လှုပ်ရှုပ်တယ်နည်းနည်းပင်ပန်းတယ်ဘောလုံးကန်ထားတဲ့ပုံပင်ပန်းတယ်ခုနလောက်လောက်ပဲရှိသေးတယ်ကျွန်တော်စီးပွားရေးလောကဝင်တာဘောလုံးလောကမှာပဲကျွန်တော်ကအသက်30ဟို33နှစ်မှာကျွန်တော်ကဘောလုံးလောကကိုနှစ်20ကျော်လောက်ကဘောလုံးလောကမှာဖြစ်တန်းလာအဲ့မှာဒီခုနလောက်နဲ့နှစ်20လောက်ကလှုပ်လာတဲ့ဟာကြတော့အရင်ခက်ခဲပါကောင်းတော့ရန်နာဘုံမှာပေါ့ဒါတော့အံပွဲခံတာပေါ့ကိုသိင်းပြီးတော့ဒါအမှတ်တရပေါ့ဒီကောင်ကအသိင်းဟိုကောင်ကလေရွေးသိင်းလေရွေးသိင်းကန်တော့မှပုံနေပေါ့လေရွေးသိင်းဟိုကောင်ကရန်နာဘုံအသိင်းနဲ့ဟိုက training ပေါ့ဒါရဲလေရွေးသိင်းပုံလေးတွေပေါ့အဲ့လိုလေးအမှတ်တရလေးဒါလေးတွေချိန်တာဟုတ်ကျွန်တော်မြန်မာလေရွေးသိင်းကိုကျွန်တော်တက်တန်းလိုက်2008ခုနှစ်မှာကျွန်တော်18နှစ်အောင်မှာစပါပါတယ်ဟုတ်အဲအဲ့ဒါပြီးတော့ကျွန်တော်ကစားပြီးတော့2010လောက်မှာကျွန်တော်လေရွေးစင်စပါပါတယ်ဟုတ်2010လောက်ကနေကျွန်တော်ခုနောက်ဆုံး2016လောက်ထိလေရွေးစင်ကတော့ဟုတ်လေရွေးစင်ကျတော့ကိုတွဲဖက်ကစားသမားတွေရောလေရွေးစင်ကျွန်တော်တို့တွဲဖက်ကစားဆိုလို့ရှိရင်ကျော်ကိုကိုကြည်လင်းကျော်စရာဝင်းတိန်တန်ဝင်းကျွန်တော်တို့အဲ့မှာတိန်တန်ဝင်းရှိမယ်ကြည်လင်းတို့ရှိမယ်ပြီးရင်ဘယ်သူကောင်းစီသူတို့ရှိမယ်ကျွန်တော်တို့အတောက်ကဆိုလို့ရှိရင်ပြီးရင်စော်မင်းထွန်းတို့ရှိမယ်ဟုတ်များပါတယ်6နှစ်လောက်ကစားခဲ့ရဆိုတော့အကြီးတွေကိုပိုင်စိုးတို့ပါတို့အကြီးတွေကိုရန်ပိုင်တို့သူတို့ကြတော့သူတို့အကြီးမှာကျွန်တော်တို့ကငယ်ပေါ့အဲနောက်ဒီအောင်သူတို့ဟိုဟာတို့နဲ့ကြတော့ကျွန်တော်ကအကြီးသူတို့ကငယ်ပေါ့ကျွန်တော်အဲ့လိုရှစ်မီနောက်ပြီးလေးတော့ကစားခဲ့ပါတယ်ဟုတ်6နှစ်လောက်ဆိုရှစ်မီနောက်ပြီးကစားကမှာဖြစ်ခဲ့တာမိခဲ့ခင်ဗျကျွန်တော်အဲ့ကိုရန်ပိုင်တို့နဲ့လည်းတွဲကစားခဲ့ဘူးရယ်ကိုတရားစီစုတို့အခုဒီမှာကျော်မင်းဦးတို့အောင်သူတို့နဲ့လည်းကျွန်တော်လေရွေးစဉ်တွဲကစားခဲ့ဘူးရယ်ဟုတ်အရင်ကတော့ကျွန်တော်
striker ကသားရယ် striker နေလွေးစင်မှာကျွန်တော် right wing နဲ့ right back ကိုအငဲနည်းနည်းအရွယ်ကောင်းတော့ကျွန်တော် right wing ကသားရတယ်။ညာတောင်းမှန်ပေါ့ကျွန်တော်အဲ့မြေတာဝန်ယူရတာပေါ့ဟုတ်ဒါကတော့ကျွန်တော်သားရင်းရင်နိုင်လို့ခေါ်တယ်ဟုတ်သူကတော့ဒီမှာခုချိန်ဆိုတော့ဈေးလည်းတော်တော်ရောင်းတက်နေပြီတချို့ဟာတွေလာပြီဆိုရင်ဖေဖေဘာဆိုပြီးတော့သူကတည်ပြီးသားတချို့ဖောက်တဲ့တွေလာပြီဆိုရင်သူကအယူပေးတတ်တယ်ရောင်းတက်တယ်ဈေးနှုန်းတွေတောင်သိနေသူကတော့အားကိုးရတယ်သားနာမည်ပေးချက်ပေးပါဦးသားနာမည်ဘယ်သူလဲတဲ့ဆက်ပါကြည့်ပါရင်သားတက်ဘလောက်လဲတဲ့သက်ကပြောလေသားဘောလုံးဘာနာပါလားဘယ်ဘောကရာမြင်ဘူးလားဒါဘယ်သူသိရောဘောလုံးကန်တာဥအောင်သူတို့ ਨੇ ဩဟုတ်လားဥအောင်သူအခုပဲမှာတိုင်းမှာတိုင်းမှာဟုတ်တယ်ဘာလုံးဘာကြည့်လိုက်ဘာလုံးဘာလုံးအောင်နဲ့တော်ပြီးတော့ပြီးတာမစောနဲ့တော်ပြီးတယ်မမေ့တော့ပြီးသားတော်တော့ဘောလုံးကိုနည်းနည်းပဲဝါသနာပါဘူးဝါသနာပါတယ်ဟုတ်တယ်ဝါအရင်ကြီးဝါသနာပါဘူးကျွန်တော်ကလည်းသူ့ကိုဘယ်လိုလဲဆိုတော့ဖီအားမပေးဘူးသူစိတ်ဝင်သားရင်ဖေးဖေးဘောလုံးကိုင်နေဆိုရင်ဘောလုံးဝင်လိုက်ပို့ပေးလိုက်တယ်ကျွန်တော်အရင် training လောက်တုန်းကတော့ဘောလုံးကစားနေတုန်းကတော့သူ ქვენ ကိုအများနဲ့လိုက်တယ် ქვენ ပတ်ပြေးတယ်ဟိုအတင်းကကစားသမားကြီးနဲ့လည်းရင်းနေရဲ့အဲ့လိုဆိုတော့သူ့အနေနဲ့ကဘောလုံးသမားကြီးနဲ့လည်းမစိမ့်ဘူးဘောလုံးကွင်းနဲ့လည်းမစိမ့်ဘူးညီနေလို့ရှင်းစေချင်လားဆိုတော့ကိုကမှန်တိုင်းပြောမယ်ဆိုရင်တော့အားကစားဖို့တော့ယောက်ျားလေးနဲ့ကျွန်တော်တို့လှုပ်စေချင်တယ်လှုပ်စေချင်တဲ့အတွက်တက်စေချင်တယ်ဘောလုံးလည်းကန်တက်စေချင်တာပေါ့ဥမာဘောလုံးသမားသားဘောလုံးဒါပေမဲ့ तू စိတ်မပါတာတော့ကျွန်တော်တို့ခိုင်းဖို့တော့စီစဉ်မရှိဘူးပြီးတော့အားကစားသမားမှာ तू စိတ်မပါဘဲနဲ့လှုပ်လို့ရှိရင်ကျွန်တော်တို့ဖီအားပြီးလို့လုပ်ရင်လည်းအဆင်မပြေဘူးလေကျွန်တော်တို့တော့တော့တအားကြီးကိုကိုယ်တိုင်ယူသွက်ခဲ့ပြီးကန်ခဲ့တာအာပြောရမယ်ဆိုရင်တော့ကျွန်တော်အာကသားမှာကျွန်တော်တို့မှာခိုင်မှာမှုမရှိဘူးကျွန်တော်တို့ကန်ခဲ့တာ9နှစ်သားလောက်ကစကန်ခဲ့ရပေါ့ဟုတ်လားဟောအသက်ဟိုအထိကန်ခဲ့တယ်ဒါပေမဲ့အခုလိုအချိန်မှာနားလိုက်တဲ့အချိန်မှာကျွန်တော်တို့မှာဘာမှမသိတော့ဘူးအဲ့တော့ကျွန်တော်သားကိုလည်းကျွန်တော်ကသူစိတ်ပါရင်လှုပ်စိတ်မပါရင်မလှုပ်နဲ့ဖီအားမပေးဘူးအဲ့လိုပေါ့နော်ဟုတ်နေတာကကြတော့ဒါမိဘအိမ်ပေါ့မိဘအိမ်ဆိုတော့ဟိုဟာအမျိုးသမီးရဲ့အဖေမိပေါ့ရောက်ခမအိမ်ရောက်ခမဆိုကျွန်တော်အိမ်နောက်တက်တက်9နှစ်ဆိုတော့မိဘအိမ်ကဟိုဟွာဖြစ်နေပြီဒါဖဒါမိလိုပဲမိဘကျွန်တော်ရဲ့မိဘအရင်နေကပြလိမ့်မှာမိဘနှစ်ပါးလုံးအဆုံးမဝါကြီးဟုတ်ကိုအိမ်ရောအမကြီးရှိတယ်ရှိတယ်ဟုတ်ကဲ့လာဟုတ်ကဲ့မိဘကလည်းသွားတော့ဟုတ်ဒါကျွန်တော်အမျိုးသမီးမျိုးသမီးဒါသူကနွယ်ဦးလို့ခေါ်ရဲဒီမှာသူကဆက်ချုပ်တယ်တင်းတာတင်းတန်းသူလေးတွေဟောပါပေါ့တင်းတန်းသူတွေဒါကလုတ်ဖို့ကိုင်းဘက်တွေရှိမယ်တင်းတန်းသူလေးရှိမယ်ဒါတော့မျိုးသမီးဆက်ဆိုင်ပေါ့ဟုတ်ဘိုင်းနာမည်လို့ခေါ်တယ်နိမ့်မနနေဘူးလို့အဲ့တော့တက်တန်းလိုက်ကျွန်တော်တို့၈နှစ်အဲ့တော့တက်တန်း၈နှစ်ဟုတ်ဥသာဘလိုဖြစ်လဲဆိုကျွန်တော်လည်းကစားတယ်ကစားရင်းနဲ့သူကလည်းဒီကျွန်တော်တို့ဘောလုံးဝင်းသားမှာနေရလေမလားတတိမှာနေရပြီးတော့ဒီအတီးတယောက်တငယ်ချင်းတယောက်ကနေပြီးတော့မှမိတ်ဆက်ပေးရင်းနဲ့ခင်ကြတော့ဟိုဘတွေ့ရင်တွေ့ရင်နဲ့အဲ့လိုပေါ့သွားကြလာကြစုံရင်းနဲ့ဟိုဘကြိုက်သွားတာပေါ့ဘာကြီးလဲဘာလို့တွေ့တဲ့အချိန်တော့ဆိုရင်ဘောလုံးစီကိန်းပြီးစီကိန်းအပြီးဆိုရင်မဲ့သူ့ကိုတည်တည်ချာချာကောင်းကောင်းမသိပြောမယ်တိတ်မသိဘူးဘောလုံးသမားဆိုတာသိကြပါတော့ဘူးအောင်တိတ်အရင်အောင်မြင်လားမအောင်မြင်လားဆိုတာတိတ်မသိသူ့ရွေးချယ်တာဘောလုံးသားမှသူ့ကိုရွေးချယ်နေတာတော့အဲ့လိုမဟုတ်ပါဘောလုံးသမားမသိလို့လည်းမဟုတ်ပါသဘောကောင်းလို့ပြောရမယ်ဆိုရင်ကျွန်တော်ဒီဘောလုံးနားပြီးတော့ဘောလုံးနားကသာပေါ့နော်နားကသာဆိုပေမဲ့ကျွန်တော်လားသားတွေများတော့အချိန်မှာကြတော့
သူကဟိုဟာရှိတော့တချို့ဆိုရင်ကျွန်တော်တို့ကစားသမားချင်းတွေရှိရလေကျွန်တော်တို့ငွေချင်းတွေငွေပေါင်းတွေဆိုတော့နည်းနည်းလေးခက်ခဲကြရကွာခက်ခဲကြတဲ့ပုံမှာကျွန်တော်ကကြတော့သူကကျွန်တော်ကိုနောက်ကနေပြီးတော့ကျွန်တော်ဝင်ဝင်မရှိတဲ့အချိန်မှာပြောမှမကျွန်တော်စိတ်ရိုင်းနေတဲ့အချိန်မှာသူကနောက်ကနေပေါ့ဟိုကပေါ့နည်းနည်းလေးထောက်ပံ့ပေးနိုင်တယ်အဲ့တော့ကျွန်တော်နည်းနည်းလေးဟိုမိသားထိုင်တာရှိရပါဘောဟုတ်မှန်ဆိုရင်တော့ဒီကျွန်တော်တို့ကစားသမားဆိုတာမစကားတာနဲ့ကျွန်တော်တို့ကကစားတဲ့အချိန်မှာမစကားရင်ကျွန်တော်တို့ကဟိုစိတ်ကလွတ်သွားပါဘောကွာအဲ့လိုပေါ့အဲ့အချိန်မှာသူကတော့နောက်ကနေဘာမှမဖြစ်ဘူးအဲ့လိုပေါ့အားလို့အဲ့လိုသူရှိရပေါ့အဲ့လိုအများနဲ့အဲ့ကျွန်တော်လိုအပ်ချက်တွေတော့အကုန်ဖြည့်သေးတယ်ဟုတ်အဲ့လို100 200လို့ရင်လည်းတခါလေးဆိုဟိုဟာလုတ်ပြီးတော့ယူပါအဲ့လိုကိုကြီးဘလောက်လို့လို့ဆိုတော့ကျွန်တော်ကအေးယူသွားလားတခါလေးဆိုဆိုင်းလာတော့တယ်တစ်လုံးကိုကြီးတောက်သွားအောင်မယ်ဆိုတော့အေးတောက်กว่าပြီးနောက်ရမှာပေးกว่าအဲ့အဲ့လိုဆိုတော့နည်းနည်းကွာအားနာတတ်တာလည်းပါတယ်ပြီးတော့ကစားသမားဆိုတော့ကစားသမားချင်းချင်းနေကိုညီကိုပေါ်လာရေးဆိုရင်ကျွန်တော်ကပေါင်းပြန်လည်းမှတ်တယ်မှတ်တယ်ဆိုတော့စုံကြမယ်ဟဲ့ဆိုကျွန်တော်ကသွားပြီးသူကအဲ့ကြိုင်နင်းဆိုင်ကြီးပိတ်လိုက်တော့နင်းကသွားကျွန်တော်ညနေရောက်ရင်ကျွန်တော်ဘောလုံးကန်ခေါ်ပြီဆိုတာနဲ့မနေနိုင်တော့ပြီးတော့ဘောလုံးကန်နေဆိုတာလဲ5-6 နာရီလောက်ကန်တာနော်အဲ့တော့ကန်ပြီးစကားပြောကြဆိုတော့တကယ်ရောင်းကောင်းမဲ့ချိန်ကျွန်တော်တို့ဒီလေးကွာလဲရောင်းရတာ4-8 နာရီကြာရောင်းရတာလက်ရှိမှာကျွန်တော်အဲ့ချိန်ဆိုတာလေးဆိုကျွန်တော်ဘောလုံးကန်ရဲ့ပြင်မှာပြောနေတော့သူကနင်းဆိုင်နင်းဟိုအလုံးလိုက်နင်းဆိုင်ဖွင့်ငါတို့ပဲခိုင်းနေကျွန်တော်ကစားတဲ့ချိန်ဆိုရင်ဆိုင်ပါမေ့ထားခဲ့လိုက်တာဘောလုံးကန်ခေါ်ပြီဆိုတာနဲ့ကျွန်တော်တော့သွားတာပဲအခုကျွန်တော်ဆိုရင်ဒီမန်လေးမှာဆိုရင်ကျွန်တော်တို့ကစားသမားဟောင်းနေရှိရလေပေါ့ကစားသမားဟောင်းနေရှိတော့အဲ့လိုပေါ့ညနေဟုတ်ညနေကျန်းမာရေးရကျွန်တော်တို့ဘာကစားကြလဲကျန်းမာရေးရတော့လောကောင်းဝါသနာရတော့လောကောင်းအဲ့လိုသွားကစားကြတယ်ကစားပြီဆိုရင်ကျွန်တော်ကဘောလုံးကန်ခေါ်ပြီဆိုတာနဲ့ဆိုင်းကိုခုနပြောလို့ဟိုဟာရှိရကလေးရှိရကလေးနဲ့ပြစ်ထားကျွန်တော်ကလိမ့်တာသားသမားဆိုတော့ကျွန်တော်တို့ကတော့လက်နဲ့အစုံထားတာပေါ့ကိုဟိုဟာဒါဖူးဆဲအခုချိန်မှာကျွန်တော်ပြင်းပြဖူးဆဲကစားတယ်ဖူးဆဲဖနက်အမ်ဒီကောင်ကကြာတော့ကျွန်တော်တော့ဆဲမန်းလေးရွာပွဲလေးတွေကစားတယ်ရွာပွဲလေးဆိုတာနယ်ပွဲလေးပေါ့နော်အဲ့ကြရင်ကျွန်တော်တို့ကဘားရှိလို့မရဘူးမြေခွင်းဆိုတော့ဘားလေးတွေကိုကျွန်တော်ဖြတ်ထားတယ်ဒီကောင်ကတော့မြက်ခင်းကွင်းဒီကောင်ကလည်းကစားတော့ဖနက်တွေပေါ့ဟုတ်ဒီကောင်လေးရှိမယ်ဒီကောင်ကတော့အခုဟိုဘောပွင့်ကောင်းရင်ကောင်းတယ်လို့ပေါ့ကွာဒီလိုပေါ့ဒီကောင်ကတော့ training လုပ်တယ်ကျွန်တော်အပေါ်မှာပြည့်စက်တော့ရှိရယ် training တခါလေကျတော့အဲ့လိုကျမ်းမာရေးအလုပ်တယ်ပိုက်ကြောချင်းလည်းကစားတယ်ဒါပိုက်ကြောချင်းဖက်နဲ့ဟုတ်အားကစားအဲ့လိုညနေရောက်ရင်ကျွန်တော်သွားကစားတယ아야레위생간동하리위송위송리리소인디강리소인저너레위생가다동아하레위생소인저너2017라고가니비로19라고피가다레저초땡네루시저너자러렛상니공미소아네알루묘보고이에애니베바옹에애니리베바옹소저너마알루터칼리고마두로베보도라옹터칼리미시죠알루시다오아네두네네베시죠시야당묘묘드미야အရင်တော့ကတော့အမေရှိတော့ကတော့အမေကလည်းမပေးမျိုးသမီးကလည်းမပေးခြင်းဘူးကျွန်တော်ကမတိမတိခုနပြောလို့ကိုကကစားသမားဆိုတော့လက်ဆောင်တောင်းရင်အကုန်လုံးပေးလိုက်တာပါနည်းနည်းပဲကျန်တော့လေရေးစင်ကစားတော့ဟုတ်တယ်ကျွန်တော် 11 နဲ့ကစားတာများတယ်ဟုတ်တယ် TN 11ဆိုတာကျွန်တော်ရန်နာမှာကျတော့ 17 ဒီအဓိကကျွန်တော်တို့ဆိုရင်အရန်ကြီးဟိုဘယ်လိုလဲဆိုတော့အရန်ကြီးနာမည်ကြီးတဲ့ထဲမှာမပေါအောင်
ျွန်တော်တို့သိရဆိုလို့ရှိရင်ဒီအဓိကမန်လေးပြည်သက်နဲ့ဘောလုံးတိုင်းဝိုင်းဒါတော့ပဲသိတယ်အဲ့လိုမျိုးပေါ့အဲ့ကြတော့ကျွန်တော်ဘာဖြစ်လဲဆိုတော့ကျွန်တော်ကစားတာကလည်းဒီ7နံပါတ်7နဲ့ပဲကစားတယ်ရနာဦးမှာကို့မှာဂိုးယူစရာဆိုတော့ဒါပဲရှိတယ်ကျွန်တော်ကဟုတ်တယ်မလားအဲ့တော့ကျွန်တော်ကစားတဲ့နံပါတ်လေးနဲ့ TN 11ဆိုပြီးတော့ sign လေးလောက်လိုက်တော့အဓိကတော့ကျွန်တော်တရားဖြစ်တဲ့အတွက်တော်တော်ကူညီကြတယ်တချို့လူတွေဆိုရင်ကျွန်တော်လည်းတူတူဖွင့်တဲ့ဘောလာကြီးရှိတယ်သူတို့ဆိုကျွန်တော်လောက်တော့ဟိုပါမဖြစ်ဘူးနည်းနည်းခက်ခဲရပါဘောနော်ကျွန်တော်ကတော့ကစားသမားဆိုတော့အကုန်လုံးကဝိုင်းဝန်းပြီးတော့ခုတော်တော်များများရှိရဲ့ကျွန်တော်ကူညီပေးကြတယ်ဟုတ်လက်ရှိရတော့ခုနပြောဆိုကျွန်တော်ရန်နာပေါ့ရန်နာပေါ့ကျွန်တော်ဒုတိယမိသားစုပဲကျွန်တော်12နှစ်ဟုတ်ဟိုပါပေါ့အားကလည်းတိတ်ပန်ထုတ်ပြီးဆိုတော့ရန်နာဝင်ပါပဲဘယ်အသိမှလည်းမပြောင်းခဲ့ဘူးရန်နာဝင်ပဲကန်လာဟုတ်ဒါခုနကျွန်တော်တကယ်ဒုတိယမိသားစုပဲဟုတ်ရန်နာရဲ့ဝက်စုံလေးဟုတ်တယ်ဟုတ်ဟုတ်အခုဒါဒီလူဝက်စုံလေးဆိုရင်ကိုကညနှိုးရတန်ဖိုးထားရလေပြီးတော့ကစားသမားအင်ကြီးကြတော့ပြီးတော့ဒီလိုမျိုးဟာလေးဆိုဒါဆိုကျွန်တော်တို့ဆိုလို့ရှိရင်အဲ့လိုမျိုးပေါ့ဒီလိုဟာလေးဆိုရင်မြေနဲ့ထားတယ်ဒါလေးတွေဝင်ပြီးတခါလေးဆိုကိုစိတ်ညစ်နေပြီဆိုတော့ကိုပေါ်လို့ညင်ပြီးတော့ဒါလေးတွေကြည့်ပြီးစိတ်ပန်းပြည့်ရဟုတ်လေရွေးစဉ်ခံမှန်းကြီးဆိုရင်ကို50ကြော်ကြော်လောက်တော့ကစားမယ်50လောက်တော့ကစားခဲ့ဘူးရင်ကုန်စိတ်လှုပ်ရှားဆုံးပွဲကတော့ကျွန်တော်တို့ဒီခုနပြောတဲ့ PINDC ကျွန်တော်တို့ပေါ့ဒါငငယ်ကျွန်တော်စပြီးလေရွေးစဉ်ပါတယ်လို့လည်းပြောလို့ရတယ်လေရွေးစဉ်တက် final ကံမှုတဲ့ပွဲလို့လည်းပြောလို့ရတယ် PINDC မှာကျွန်တော်ကံခဲ့တဲ့ပွဲမှာအဲ့မှာယူရရအောင်နိုင်ရပြီပွဲမှာအဲ့တော့ကပြီးတော့ကျွန်တော်ရဲ့ twin goal နဲ့နိုင်ရရှိခဲ့တဲ့အတွက်အဲ့မှာ striker ကစားဆိုတော့အဲ goal လည်းများ goal လည်းတော်တော်များခဲ့တယ်အဲ့လိုကိုယ့်ရဲ့ twin goal နဲ့လည်း champion ဖြစ်ခဲ့တယ်ဆိုတော့အဲ့လိုမျိုးအမှတ်တရဖြစ်ခဲ့ပါတယ်ဟုတ်ဒါကတော့ကျွန်တော်ဘောရပထမအဦးဆုံးရခဲ့တဲ့တူးချင်းစုပေါ့ဒါကျွန်တော်တို့ကျွန်တော်ကိုနှစ်သားမှာရခဲ့အလယ်တန်းကောင်းဆုံးစုစုဒီမှာပါတယ်အရင်တော့ဒီလိုဖလားလေးပေးရဖလားအရင်ဒီအောင်မဟုတ်ဒါစေးကျုပ်ကအရင်တော့ငွေအောင်လေးတွေဟုတ်ပထမအဦးဆုံးရတဲ့ဒါဖလားရလို့မဟုတ်တူးချင်းရခဲ့တဲ့ဟာလေးပေါ့တူးချင်းဟိုကကောင်းဆုံးစုရခဲ့တာဟုတ်ဒီကောင်ကတော့2010မှာကျွန်တော်တို့ပြည်နယ်တိုင်းရှိရလေအဲ့မှာကျွန်တော်ပွဲစဉ်တစ်လျှောက်အကောင်းဆုံးဆုရခဲ့ရအရင်တော့ပေါ့ကျွန်တော်တို့ခေတ်တုန်းကဒီအလို့မျိုးတော်ဝင်ဖလားလိုပါကိုရှိရကျွန်တော်အာဂါသာသိပ္ပံအောင်အဲ့တုန်းကကျွန်တော်တို့အာဂါသာသိပ္ပံနေဝင်ပြိုင်နေမျိုးတော်ဝင်ဖလားဒီကောင်က2009လောက်ဟုတ်ဒီ National League ဟိုမှာဩဒါအဲ့မှာချိုးဟာမရှိတော့လို့ဒါရနာဖို့ငယ်သင်းကျွန်တော်စပြီးရောက်တဲ့ချိန်မှာကျွန်တော်ကန်တာအဲ့မှာအလို့ဒီကောင်ကလည်းအကောင်းဆုံးကစားသမားဆုရဟုတ်2009ပေါ့အဲ့ဒီအနေမှာကျွန်တော်ပြည်နယ်တိုင်းပါတယ်ဒီကောင်ရတယ်ဒီကောင်နေရမယ်ဒီကောင်နေရတော့လေရွေးစင်နေမှာလေရွေးစင်မှာ PINDC ကမှာကျွန်တော် champion ဖြစ်ခဲ့တယ်အဲ့မှာဒီကောင်ကဘရူနိုင်းပြင်းဖလားနဲ့တူတယ်စုရဟုတ်ကဲ့ကိုပြုတ်ပြဆိုဘယ်ကနေစပြစုရတော့နည်းနည်းဒီကောင် National League ဒီကောင်မြန်မာ National League ကျွန်တော် 2010 ကျွန်တော် champion ဖြစ်တာအဲ့မှာကျွန်တော်စပါပြီဟုတ်တော် National Leagueဒီလိုရှိရင်ဒီကောင်ကလည်း National League ဒီကောင် AFC President ကကျွန်တော်တို့ရန်နာဝင်ရတာလေဟုတ် AFC President ကမှာကျွန်တော်တို့ရခဲ့တာပေါ့ဒါတွေအမှတ်တရရေပေါ့ဒီကောင်ကမာရီကာမှာကျွန်တော်တို့ဒုတိယရဟုတ်ကျွန်တော်တို့အဲ့မှာမာရီကာမှာကစားရင်းနဲ့ final မှာကျွန်တော်တို့ရှုံးပြီးဒုတိယရခဲ့တာမာရီကာမှာရမယ်ဟောဒီကောင် PINDC ကချန်ပီယံကျွန်တော်တို့2021မှာကမ္ဘောဒီးယားနိုင်ငံမှာကျင်းပလာကျွန်တော်ယူရီးယားအောင်နိုင်ပြီးတော့ကျွန်တော်ချန်ပီယံဖြစ်ခဲ့အဲ့ခေတ်ကတော့2021ဆိုအရန်ကြီးဟိုပါမဖြစ်တော့နည်းနည်းဒီအာဂါသာကိုအရန်ကြီးမဟော်သေးဘောနော်ကျွန်တော်တို့အဲ့မှာကျွန်တော်တို့ချန်ပီယံဖြစ်ခဲ့ဘူး PINDC ကနိုင်ငံနဲ့ပတ်သက်လို့ကတော့ချန်ပီယံဆိုရင်ကျွန်တော်ဒါပဲဖြစ်ခဲ့ဘူးပဲပြီးတော့ဒုတိယမာရီကာရဘူးပဲဖိလစ်ပိုင်မှာကျွန်တော်တို့ဒုတိယရတယ်ပြီးရင် AFC ကျွန်တော်ရဘူးပဲမြန်မာ National League 3ချိန်အနေနဲ့လည်းရတယ်ဒါတွေကအမှတ်တရလေခုကစားသမားနားဝိုင်ဆိုတယောက်နဲ့တယောက်ခုတချို့ဆိုရင်လားလေလာပြီးအိမ်လာဆိုကျွန်တော်တို့ဆိုရင်ဟိုဘွဲတက်ပုံသူများလို့ဘွဲတက်ပုံတွေပါကိုမချိန်နိုင်ဘူးလေဟုတ်လားကျွန်တော်တို့အဲ့လိုဟိုဒီအားကစားသမားဆိုတော့ဘွဲတွေပါကျွန်တော်တို့မရအောင်အဲ့တော့ကျွန်တော်တို့မှာဘွဲတက်ပုံသူများရဲ့ဘွဲတက်ပုံစားကျွန်တော်တို့ရဲ့ဟိုအတီးရပဲရှိရစုတစိတ်ပဲရှိရကျွန်တော်တို့ရဲ့မှတ်တိုင်ပေါ့အမေဘာလုပ်ခဲ့လဲဆိုတော့ခုနကျွန်တော်တို့မှာဒါပဲရှိရဒါလုပ်ခဲ့တာကျွန်တော်ကစားကတော့အောင်မြင်မှုပါရှိလဲဆိုဒါရှိရဒါပဲပြောမယ်ဆိုရင်တော့လေရွေးစင်တော့ဖြစ်ခဲ့တယ်လေရွေးစင်မှာလည်းကျွန်တော်6နှစ်လောက်ကံခဲ့တယ်အဲ့တွေ့တင်းတင်းလာလာဆိုအဲ့လိုမျိုးကြည့်ညာတင်းတင်းတယ်အဲအဲ့လိုပေါ့ဟောကစားသမားတက်တန်းမှာပြီးတော့12နှစ်လောက်ကံရတယ်ဆိုတာ National League ဒီတခုအစအနေဆုံးပြီးကျွန်တော်ကံခဲ့ရတယ်အဲ့တော့တော့ဘာပဲဒါပေမဲ့
အဲကိုယ့်ထက်ဟွာဖြစ်တဲ့လူတွေကြည့်လိုက်ပြန်လဲအခုကျွန်တော်တို့တက်ဟွာဖြစ်တယ်စီနီယာကြတဲ့အကိုတွေအခုချိန်ကြီးကစားတော့သူတို့ကြည့်လိုက်ရင်အာငါလဲငါအကိုတွေတောင်ကစားသေးရပဲငါကစားအောင်မယ်အဲ့လိုမျိုးတော့ဟွာပေါ့တခါကျမရောင်ရဲငါပြောမယ်ဆိုရင်တော့ငါနေဆိုင်မားလို့လားအဲ့လိုမျိုးတခါကျကိုကိုကိုလေးငါမားသွားတယ်ပေါ့ငါလျှော့လိုက်တာမားသွားတယ်အဲ့လိုမျိုးစိတ်တော်ရှိဘာလို့ကိုယ့်ထက်နည်းနည်းကြီးတဲ့စီနီယာကြတဲ့အကိုတွေကစားနေရရှိတယ်သူတို့ကြည့်လိုက်ရင်ကျတော့အော်ငါကစားလို့ရသေးရပဲဆိုတဲ့စိတ်အဲ့လိုမျိုးတော့ရှိတယ်အဲပြန်ပြီးဖြေတာအော်ငါနားဖို့လည်းချိန်တန်ပါပြီပေါ့ဟိုကိုကကိုထက်ငယ်တဲ့လူတွေတော့နားဝါတိုင်းကြာပြီဟုတ်ဘောလုံးပူကန်ရတာလည်းနှစ်နှစ်ကျော်ပါဘူးဟုတ်ကျွန်တော်တို့နှစ်နှစ်ကျော်ပါပြီဟုတ်အပျော်ပဲကစားကြတော့ပါဟုတ်အပျော်ဆိုပေမဲ့ဟိုလိုမျိုးလေးပေါ့ဟိုကျမ်းမာရေးတငယ်ချင်းလေးတွေစုံဖို့တော့ပဲတယောက်နဲ့တယောက်အဲ့လိုမျိုးလေးဟိုအလွမ်းပြေတော့ပဲကစားပြကြတော့ပါလေငယ်ချင်းပေါင်းစင်းနေအချိန်မျိုးလာခဲ့ပါကျွန်တော်ဒေါတာရှင်လည်းဖုံးဆက်ပြီးမာရလို့ရပါတယ်ကစားဖို့ပဲဖြစ်ဖြစ်ပျော်ဖို့ပါဖို့ဖြစ်ဖြစ်အမြဲတမ်းဆက်သွယ်လို့ရပါတယ်လိမ့်စာလေးရကျွန်တော်လိမ့်စာကတော့ကျွန်တော်ခု54လမ်း125 126ကြားမှာပါဟုတ်ဘလုံးမကင်တော့ဗီမဲ့လောလောဆယ်တော့ဈေးတွေလုံးနေပါတော့အဲ့တော့လာအားပေးကြပါဘူးဆောင်းဘာပြောလဲအပြောင်းမနေလေတရောင်းတော့ပြီလားကောလံပရနေဟုတ်ကဲ့ဒီမှာရောက်တော့ဆိုင်ကျဲကျွန်တော်တို့ဖွင့်နိုင်ပါတယ်ဆိုတော့ပြီးပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါခင်ဗျဟုတ်ထူလာပါမယ်ခင်ဗျဟုတ်တက်တာပါဟုတ်တက်တာဟုတ်တက်တာလည်းဘိုင်ဘိုင်